ပါရီတမရရှင်အိဆိုတူပတ်ကဲစီစဉ်ကနေကျမတို့ခုတလုံးမိတ်ဆက်ပေးမှာကတော့အာဂျင်တီးနားဘလက်အန်ဝိုက်တီကူရဲ့အကြောင်းပဲဖြစ်ပါတယ်သူတို့ကိုဘလို့မွေးမြူရမလဲသူတို့ပါရီကြိုက်တယ်လဲဆိုတာလေ့လာကြည့်ရအောင်အီကွာနာလို့မျိုးအကောင်ကြည့်ပြီးချစ်စရာအကောင်နဲ့ကြံကြံလေးမှဆိုရဲ့ဆရာများအတွက်ကျမတီကူလေးနဲ့မိတ်ဆက်ပေးလိုက်ပါတယ်ထုံးစံတိုင်းကြည့်လိုက်ပါချစ်ဖို့ကောင်းတဲ့ဆို
Tiba ami garo to fluorambit ferry runai me phit pare. Shapwe twishia data garo Argentina South America be phit pare. Tegu ye achalak go wi mya pe ba me. Tegu ha lizard ji myo ne win phit pare. TT ဆိုတဲ့အမျိုးအစားအုပ်စုအောက်မှာတီဂူးမျိုးနွယ်ခွဲ9မျိုးရှိပါတယ်။အဲဒီမျိုးနွယ်အကုန်လုံးကိုတောင်အမေရိကတိုင်းနဲ့မြောက်အမေရိကတိုင်းတောင်ပပိုင်းဒေသများမှာရှာဖွေတွေ့ရှိနိုင်ပါတယ်။တီဂူးတွေဟာအသက်ရှင်သော Separate Mynet Reptile ရဲ့ဖြစ်ပြီးမြေနေရာမရွေးဘဲ Rainforest, Savanna, Swamp, Mangrove အစရှိတဲ့မတူညီတဲ့မြေနေရာဒေသများမှာပါရှင်သန်နေထိုင်နိုင်ပါတယ်။တီဂူးမျိုးနွယ်များထဲမှာ Argentina Black and White တီဂူးကတော့ပတ်အဖြစ်အတီးကောင်းမှုရဲ့အမျိုးအစားပါ။သဘာဝမှာတော့တီဂူးတွေဟာသူ့ရဲ့နှားပါတဲ့အရေကုန်းနဲ့အသားကြောင့်အမဲလိုက်ခြင်းခံရပါတယ်။လက်ရှိမှာတော့ကမ္ဘာပေါ်ရှိတီဂူးရေတွက်ဟာမျိုးတွန်းမှုအတွက်မရင်ဆိုင်ရသေးပေမဲ့အမဲလိုက်ခြင်းပုံမှန်ကျေပြက်လာရင်တော့အနာဂတ်မှာတီဂူးတွေအတွက်ရင်လေးစရာပါပဲ။ပိုပြီးစိတ်ဝင်စားဖို့ကောင်းတဲ့အချက်တွေကတီဂူးဟာလစ်ဇတ်ကြီးမျိုးနဲ့ဝင်ဖြစ်တဲ့အတွက်အထီးတွေဟာကလေးမိခွဲလောက်အထိကြီးနိုင်ပြီးအမတွေမှာတော့သုံးဘီဝင်ကျင်လောက်ကြီးပါတယ်။တီဂူးများဟာပေါင်90လောက်လေးပါတယ်။တီဂူးရဲ့ခန္ဓာကိုယ်တစ်ခုလုံးကိုအဖူသေးသေးလေးတွေပါတဲ့အရေပြားကလွှမ်းခြုံထားပါတယ်။အရေပြားရဲ့အဓိကအရောင်ကတော့အနက်ရောင်ဖြစ်ပြီးတော့အဝါရောင်အစက်ပြောက်လေးများကလေဘင်းခုံးပေါ်ကနေအမီးအထိအတန်းလိုက်ပြေးနေပါတယ်။တီဂူးပေါင်းစလေးတွေကတော့အနက်ရောင်ပေါ်မှာအစိမ့်ဆက်များနဲ့ဖြစ်ပါတယ်။အဲ့ဒီအစိမ့်ဆက်များကလာအနှင်းငယ်ကြမှာအဖြူရောင်တို့ပြောင်းလဲလာပါတယ်။အရွယ်ရောက်ပြီးသားအရောင်ကတော့တနစ်ကျော်ကမ်းမှာပြောင်းလဲပါတယ်။တီဂူးရဲ့ပုံစံဟာအထူးသဖြင့်အထီးတွေဟာဘော်ဒီကဘလားတောင်းတောင်းနဲ့ဂုတ်တူတယ်။ရှာကတော့နှစ်ခွာနေပါ။တီဂူးကအစုံစားဖြစ်ပြီးစားတော့တဲ့ list ကတော့အပင်တွေအစိမ့်အဆန်တွေ berry တွေတတိဝလံတွေနဲ့ကြွမျိုးနဲ့ဝင်အကောင်တွေဥအမျိုးမျိုးနဲ့ငါးရီငှက်တွေကဖမ်းယူစားတော့ပါတယ်တော်တော်လေးစားတဲ့အကောင်ပဲနော်တီဂူးကပြောင်းအောင်ကိုလည်းဖုတ်ပြီးစားတော့တတ်သေးရဲ့ကြားရတော့ချင်လို့ပါတဲ့တချို့သောတီဂူးအမျိုးအစားကတော့အစိမ့်ရှိတဲ့မွေနဲ့အစိမ့်ဖားတွေကိုတော့ဘာမှမဖြစ်သလိုပုံစံနဲ့စားတော့တတ်သေးရဲ့ကညာရည်မြင့်တဲ့လစ်ဇတ်မျိုးဟာပတ်ဖြစ်မွေးရဲ့ကိုပိုင်သခင်ကိုမှတ်မိပြီးတော့တွေ့တာကြပါတယ်။တီဂူးကသခင်ရဲ့ခရီးဆိုင်မှုမြစ်တာကိုလိုအပ်ပါတယ်။တချို့တီဂူးတွေဟာအစာစားဖို့ထက်သခင်နားမှာရစ်တီရစ်တီလုံနေကြပါတယ်။ဒါပေမဲ့ပတ်မဟုတ်တဲ့အရင်းတွေကတော့ဘာလာလာဖြဲမှာပဲစောထက်လိုက်မှာပဲဆိုတဲ့တွေ့မရှောင်သေးပါ။အဲ့ဒီရဲ့ရှိပြီထင်တာနဲ့တိုက်ခိုက်ဖို့အသင့်ပြင်ပြီးသားပါ။တီဂူးရဲ့အဓိကရန်သူတွေကတော့ပူမာရီရဲ့မွေးအမျိုးအစားကြီးတွေရဲ့အမဲလိုက်ငံ့မျိုးတွေများဖြစ်ပါတယ်။တီဂူးကနည်းနည်းသတ်မှတ်ပြီးနေတတ်ပြီးအချိန်တော်တော်များများကမြေပေါ်မှာအစာရှာဖွေစားတောင်းရင်ကုန်လုံးပါတယ်။တီဂူးတွေကရေကူးတဲ့နေရာမှာ expert တွေပါ။အသက်တစ်ခါရှူပြီးရေတစ်ခါငုပ်ရင်နောက်အသက်တစ်ခါမရှူဘဲ22မိနစ်လောက်ထိငုပ်တယ်လို့ဆိုပါတယ်။ပြီးတော့တီဂူးတွေဟာ Jesus Christ Lizard တို့ Fern Lizard တို့လိုမတ်တက်ရက်ပြီး Godzilla style နဲ့ပြေးနိုင်တယ်တဲ့။သဘာဝကတီဂူးများကတော့ September လကနေ March လောက်ထိစောင့်ခိုတတ်ပါတယ်။ Raptor ရဲ့အများစုအတိုင်းပါပဲ။အစာအစာရှာပါပြီးအိတ်ခဲတဲ့ဆောင်းရည်ကိုဖျက်ကျော်ဖို့ခနာကိုကဇီဝလုံဆောင်ချက်တွေကိုရနာနိုင်တာကရက်ပတာရီတွေအတွက်သဘာဝပေးလက်ဆောင်ပါဆောင်းမခိုခင်အမရရဲ့ဘိုက်ထဲမှာဥသိမ့်လေးတွေတင်တွေ့ကပ်နေပါပြီဆောင်းခိုပြီးနှစ်ပတ်ခန့်အကြာမှာတော့အစတင်မိတ်လိုက်ပါတယ်ဥဥပိုင်း 20-30 ဦးဝင်းချင်ကဥလိရှိပါတယ်အတိုက်ထဲမှာဥလိရှိသလိုတချို့မျိုးနယ်ကလည်းမြေကြီးတူးပြီးဥကပြန်ဖုံးတက်ပါတယ်ဥတွေကတော့ UB 45-60 အတွင်းပေါက်ဆလေးများကိုတွေ့ရမှာပါတီဂူးတွေကအိမ်မွေးပတ်အဖြစ်15နှစ်ကနေ20အထိနေနိုင်တယ်လို့ပြောပါတယ်တီဂူးပေါက်ဆတွေကတော့ရှစ်လက်မလောက်ပဲရှိတော့ကန်လေးတွေနဲ့မွေးရတာအဆင်ပြေပါတယ်အစပိုင်းလောက်ပါပဲနောက်ပိုင်းကန်ကပြောင်းကူပြောင်းအောင်ပါပြီးတော့တီဂူးတွေကငယ်တုန်းမှတော့တူတူထားတာအဆင်ပြေပေမဲ့ကြီးလာတာနဲ့အမျှစမန်ခုတ်တာတို့နေရာလှူတာတို့ဖြစ်လာနိုင်တာသတိပြုပါကံကတော့ကြီးလေကျယ်လေကောင်းလေပါပဲ
Tegu ka shock ye, ye do it, alunia gownily. Be all, Tegu ka da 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 she has rather throw a drat lip and I will nia lurely. Tegu rega, penia, pipi canaline, lilio, ni tripia, nita pari. Tabi mele, luet, saliri, pizzi, pinna, and our accounts of bo. Gangaro, leave it, be a jeshibi, and ying up, don't be ပါလို့လဲဆိုတော့ကန်တဲ့မြေကြီးခင်ထဲရမှာတီကူကတွင်တူတက်တော့မြေကြီးကိုထူးထူးထဲနိုင်လေးပိုကောင်းသေးပါကန်မြင့်မြင့်နဲ့မြေကြီးထူးထူးထဲနိုင်တဲ့ကန်မျိုးစားကတော့တီကူအတွက်အကောင်းဆုံးပါပဲတချို့ကအခန်းနဲ့အကန့်လုံးမြေကြီးရဲ့ထဲပြီးတီကူကိုပွေးပါတယ်ဒါပေမဲ့အဲ့ဒါကတီကူအတွက်ရင်ခွင့်အဆိုးတက်မလုံလောက်စေပဲအရေးကုန်လဲတဲ့အခါမလဲနိုင်တဲ့ပြဿနာရှိပါတယ်အဲ့မြေကြီးကိုအဆိုးတက်ရအ
nyapwal le ra pilo pare. Akha jwe mwe chen tu mya thu kae do tiku na ni bo twa nye ji khin go so dat thain nai ne nye ji tong bi tha shi ya ga kaung song ni le ba. Apo ma pyo kae dilo yin ngwe phyan san ne tha shi ni go le nai nge a myaw su ga tong pi ba de. Nyama nai nge ma ro pisi sha bi ya shi yin naw pye sin ga tan mo ji ba le me. Tachu ma pyo ba de yin ngwe ya shi aw ni dai ye chu pi me lo ya ba de. Tiku khan na go ga ye dat khan chaw mu go ka kwe nai ma de.အရှိကိုလဲချင်းမှာတော့အထောက်ကူမဖြစ်ပါဘူး။ဘာလို့လဲဆိုတော့ရေချိုးပေးပြီး9မိနစ်ခန့်ကြာရင်ရေကပြန်ချောက်သွားပါပြီ။အရှိကိုလဲရဲ့ဖြစ်စဉ်ကအနည်းဆုံး3ရက်ခန့်ကြာပါသေး။အိမ်အပြင်ဘက်မွေးမြူခြင်းဒီနေရာမှာတစ်ချက်ပြောပါမယ်။ဒီစာရေးတဲ့ website ကစာရေးဆရာက Buff Langawaf ပါ။သူတို့နိုင်ငံမှာသထုချန်စီယိုတွေရောင်းပါတယ်။အဲ့ chance yo တွေက carbonite flow ပြီးသားပါ carbonite ဆိုတော့က steel ဒါမှမဟုတ်သတ္ထုတမျိုးမျိုးကိုအသုံးပြုခင်မှာအပေါ်ကနေဇင်းကိုကုတ်တင်လုပ်ထားတဲ့သတ္ထုကိုပြောတာပါအဲ့ chance yo မြင်က9ပေရှိပါတယ်သူက2ပေမြေကြီးရဲ့မြုပ်ပြီး3ပေကိုမြေကြီးပေါ်မှာထားပြီး chance yo ခတ်ပါတယ်အကျေကတော့4ပေ10ပေထားပါတယ်အထက်မှာတော့အပင်တွေစိုက်ကြီးကူးပုံးလို့ရမယ်တလုံးကူအစားရှိတဲ့ပြင်ကိုထည့်ပြီးတော့စိတ်ကြိုက်လှဆင်ပြီးမွေးမြူနိုင်ပါတယ်မြေကြီးအနက်နှစ်ပေအထိတူပြီးလွှတ်ထားတဲ့တေကူတော့သူတခါမှမကြုံသေးဘူးလို့ဆိုပါတယ်တေကူဟာအပူပိုင်းဒေသမျိုးနွယ်ဖြစ်တဲ့အလျောက်နေဘက်အပူချိန်ကို95ဒီဂရီဖာရင်ဟိုက်ကနေ100ဒီဂရီဖာရင်ဟိုက်အထိနေပူဆောင်လုံးတဲ့နေရာကိုထားရှိပေးဖို့လိုအပ်ပါတယ်ကံပူချိန်ကိုတော့80ဒီဂရီကနေ90ဒီဂရီဖာရင်ဟိုက်ထားပေးရင်လိုလောက်ပါတယ်ညပူချိန်ကတော့နေခင်းပူချိန်ထက်9ဒီဂရီဖာရင်ဟိုက်ကနေ10ဒီဂရီဖာရင်ဟိုက်လောက်လျှော့ပြီးထားပေးနိုင်ပါတယ်။တဘာဝမှာလည်းတီကူးတွေကမြေရင်းသစ်လုံးအောက်မှာအနေများပေမဲ့လို့ထုံးစံအတိုင်းရိုးရာမပြတ်အောင်မီးသီးကတော့ထုံးကိုထွန်းရမှာပါ။ UVA နဲ့ UVB အရေးကြီးကြောင်းကတော့အရင်ကောင်းလေးတွေတုန်းကပြောပြသဖြစ်လို့ထပ်ပြောတော့ပါဦး။ခင်ကူကတော့ဦးတီအခွန်ကအမြင်တွေရဲ့ကစားကွင်းတဲ့ရဲ့မြေဆွေးရဲ့ရောထားတဲ့အခင်ကအကောင်းဆုံးပါဟုတ်ပါတယ်ဘရိုးဆစ်တို့တွင်းနေရဲ့ဦးတီခွန်ကတင်မြင်တွေပါပြီးတော့ကစားကွင်းတဲ့ဆိုတာကမြင်သာအောင်ပြောရရင်ရှော့စီရဲ့နေရာမှာရှော့ဘော်ကနေမြေကြီးပေါ်ခြောက်ထောင်းလိုက်ရင်မနာအောင်ထားတဲ့နေရာကတဲပါအဲ့တဲကဖုံမုံနေပါတယ်မပါပါဘူးမြေဆွေးကတော့ပိုးသက်ပြီးသားမဟုတ်ရင်ကိုယ်တိုင်ပူပေးပြီးတက်လို့ရပါတယ်မြေဆွေးမှာပါတဲ့ကပ်ပါးကောင်တို့ခြုံထူစင်းမဲ့မြက်သီးတို့ဘာတို့ပါပါတယ်အဲ့ဒါတွေကရေရှည်ဆိုတဲ့တီကူကန်ကိုရှုပ်ပွန့်စေပြီးမြင်ငွေရှုပ်စေမဲ့အရာတွေပါအဲ့တော့အပူနဲ့ပိုးသက်သောအပင်မျိုးစေ့ပါလာတာတွေလည်းတည်ပိုးလည်းတည်အဆင်ပြေပါတယ်အဲ့သုံးမျိုးရောချတဲ့မြေကြီးကတော့တီကူအတွက်အသင့်လျော်ဆုံးတဲ့ပါပါတယ်ကျွန်တော်သုံးချင်သူများအတွက်တီကူဘတ်တင်း on substrate လို့ Google မှာ shop ဖတ်ကြည့်ရှုနိုင်ပါတယ်တီကူရဲ့ဘယ်ရွယ်စားမစို့ပောက်ဆာလေးပဲဖြစ်ဖြစ်ရေကွက်ထားရှိပြန်တဲ့ရေတန်းဖြည့်ပေးဖို့လိုပါတယ်။အိမ်ဝေးတီကူကန်အတွက် humidity က60ရာခိုင်နှုန်းကနေ80ရာခိုင်နှုန်းရှိဖို့လိုပါတယ်။ချို့ကတော့ကန်ထဲကိုရေဖြန်းပေးရပါညာနဲ့ဝေးကြတယ်။တချို့ကတော့သဘာဝအတိုင်းလိုက်ပြီးတီကူနားတဲ့အမြဲနေတတ်တဲ့နေရာ၊ဂူတလုံးလိုနေရာကိုပဲအဓိကရေတရရှိအောင်နည်းနည်းဆူဆူလေးဖြည့်အောင်လုပ်ပေးပြီးဝေးပါတယ်။ကိုယ်တော်ကြားတဲ့နေအသုံးပြုပြီးဝင်းမြူနိုင်ပါတယ်။ကံက၆တွေ့နေပြီးရေတက်မရှိခဲ့ရင်တော့တီကူအတွက်အရေကွန်လဲတာခက်ခဲနိုင်ပါတယ်။တီကူတွေဟာအဆုံစားဖြစ်တဲ့အတွက်ကျန်းမာတဲ့တီကူတကောင်ပိုင်ဆိုင်ခြင်းတော့အစာကိုအမျိုးစုံအောင်ကျွေးဖို့လိုပါတယ်။ PH Super 1, Mel 1, Tubio Roaches စားရှိတဲ့အင်းဆက်ကောင်များကိုကျွေးနိုင်ပါတယ်။ကယ်ဆီယမ်ဓာတ်ကျွဲဝါးတဲ့အစာစားတွေများများကျွေးပေးပါ။ဖိုဆာမိုက်တို့ပင်ကီတို့ကျွေးနိုင်ပါတယ်။ခဏခဏတော့မကြွေးတင်ပါဘူး။တီကူရဲ့အစာခြေစနစ်ကအမွေးများများအစာခြေဖို့တိစောက်ထားခြင်းမရှိပါနဲ့။
ကျက်စင်သားဓမ္မမဟုတ်ကျက်သားအစင်ကျုပ်အစင်ကိုအခွန်ခွာကြွေးချက်သားတောက်တောက်အစင်ကိုအယူပါတောက်တောက်အစင်ကြွေးပြီးမာတီဗီတာမင်နဲ့ကယ်လ်ဆီယမ်ပလတ်တီ3ဖြည့်ကြွေးနိုင်ပါတယ်အဲဒီမှာမွေးနော်တီဂူကိုမနက်ပိုင်းအစာကြွေးဟာအကောင်းဆုံးနည်းလမ်းမှာတတိယစပြည့်သည့်ငပြောတင်းနဲ့မုံညင်းကလိုင်တွေကတော့အသေးညံတွေနဲ့ပုံမှန်ကြွေးနိုင်ပါတယ် ကဲတီဂူကိုပိုင်းဆိုင်ကြတဲ့အုံနာများစုကတော့တီဂူကအေးဆေးနေတတ်ပြီးကင်တွေရောက်အတွက်ကူပါတယ်တဲ့ပေါက်စာတွေကတော့လူရင်မိုးအတွက်ငယ်ကလေးကကင်တွေတင်ပါတယ်တီဂူကကင်တာတော်တော်ရှားပါတယ်လက်ထဲရောက်ခါစားကတော့ရုံကောင်းရုံနိုင်ပါတယ်တီဂူတွေဟာညံကောင်ပြီးတင်းတဲ့ရင်းနှီးလာတာနဲ့အမျှနေထိုင်မှုပုံစံပြောင်းလာပါလိမ့်မယ်ဟန်ဖီဒင်ကတော့တီဂူမှာဂယူဆိုင်ပါဆာလောင်နေတဲ့တီဂူဟာတင်းလက်ကို
ီယိုတင်ထားတဲ့ထိမ့်သိမ်းဆောင်ရှောက်မျိုးကိုလည်းမျှဝေနိုင်ပါတယ်။ကျမတို့ဗီဒီယိုကိုကြည့်ပြီး like and share လေးလုပ်ပေးဖို့မမေ့ကြပါနဲ့။ဘုဒ္ဓဒရဝဲအကြောင်းအရာတွေကိုအမြဲတင်ဆက်ပေးမှဖြစ်တဲ့အတွက် subscribe and gap notification လေးလောက်ထားကြပါ။ကျေးဇူးအထူးတင်ပါတယ်။